ဇန်နဝါရီလ5ရက်နေ့မနက်ပိုင်းကရန်ကုန်တိုင်းသင်္ကန်းချုပ်မြို့နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရုံးခန်းအသစ်ဖွင့်ပွဲအခမ်းအနားကိုကျင်းပခဲ့ပါတယ်ဒီခန္ဓာကိုမြန်မာနိုင်ငံမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့တဘာပတိဖွဲ့နာယကဗဟိုအောင်နိုင်ရေးတာဝန်ခံဖြစ်သူဥတင်ဦးနဲ့သင်္ကန်းချုပ်မြို့နယ်ကအဖွဲ့ချုပ်တာဝန်ခံဥက္ကဋ္ဌတို့ကအခမ်းအနားကိုဖဲချုပ်ပြက်ဖွင့်လှစ်ပေးခဲ့ကြပါတယ်ဒီခန်းနာမှာ88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်တဲ့အဖွဲ့တို့ကလည်းတက်ရောက်လာခဲ့ပြီးကိုမင်းကိုနိုင်ကဘယ်လောက်ကိုပဲဖြစ်ဖြစ်ဇွဲရှိရှိနဲ့ဆုံးခန်းတိုင်အောင်လုပ်နိုင်တဲ့တတိများရှိကြဖို့လာရောက်အားပေးကြတဲ့သင်္ကန်းချုပ်မြို့နယ်ကပြည်သူတွေကိုမိန့်ခွန်းစကားပြောကြားသွားခဲ့ပါတယ်။ဟုတ်ရတယ်။သင်္ကန်းချုပ်မှာလည်းစပြီးတော့တောင်းလာပြူခဲ့တာ။သင်္ကန်းချုပ်မှာလည်း88ကိုကျွန်တော်တို့စခဲ့တာပါ။ဒါကြောင့်သင်္ကန်းချုပ်ကအချင်းချင်းတော့အထူးတွေပြောစရာလည်းမဖြစ်တော့ပါဘူး။ဟုတ်တယ်မလား။ဟုတ်ပါတယ်။ဒီကြောကြံလို့ဆိုရင်ဘာမှမပြောဘဲနဲ့စဉ်းစားတော့ရမလားပြောပါပြောပါဆိုရင်တော့တင်အားကြီးတွေဟာအတောင်းဝါးတွေလွတ်ဆက်သွားတယ်ကျွန်တော်ငင်းနေတယ်ခေါ်ပြီးတော့ကျေးဇူးတင်ပါတယ်အခုလိုမှတ်ပြီးတော့ကျေးဇူးတင်ပါတယ်တင်အားကြီးတွေဟာတကယ်လို့အဲ့ဒီမောင်းမြန်မနက်တွေရှိမှအရင်ကော့ပြီးတော့ရေဆိုင်ခဲ့ပြီးနံပါတ်တုတ်တွေရှိမှလည်းအနာဂတ်ပြီးတော့တက်ခဲ့ပြီးသင်္ကန်းမျိုးသားတွေတတ်တိသွင်းတဲ့အကြောင်းရှိရဆိုတာကိုပြခဲ့ပြီးပါပြီဟုတ်တယ်မလားဆက်ပြီးတော့သင်္ကန်းမျိုးသားတွေပါဘယ်လိုဒီချင်းလို့ပြောဖို့လိုသေးလဲဆိုတော့တဲ့အလုပ်ပဲဖြစ်ဖြစ်ဈေးရှိရှိနဲ့အဆုံးငန်းတိုင်အောင်ရောက်အောင်လုပ်နိုင်တဲ့တတိမျိုးပါအဲ့တတိမျိုးကြတော့အမှန်တိမ်မေ့ပါလေစင့်မြင့်ရင်ကသူ့လက်နဲ့ကိုယ်လက်နဲ့ကန်ပြီးတော့တိုက်ရတဲ့တိုက်ပွဲမျိုးထက်ခုမှဘာလက်ထမမရှိဘဲနဲ့အချင်းကားနေမှာအပေါ်မဲ့အထီးကျန်တန်နိုင်နေတဲ့မှာမိစေသားများအပိတ်ခံထားရတဲ့စိတ်ကတတိမျိုးပြရတဲ့ကြောကြတော့အမတာကဲရဲ့လေဆိုတာကိုယ်လည်းတက်တန်းကြီးတဲ့လူသိပါတယ်အဲ့ဒီထဲမှာဟောဒီတင်ငန်းညိုးသူတင်ငန်းညိုးသားတွေနားစွာပါဝင်ခဲ့တာဒီကနေ့အထိကြံ့ကြံ့ခံပြီးတော့မမမမရက်နေတဲ့တွေ့ရတဲ့အတွက်အမတာဂုံယူကြောင်းတင်ငန်းညိုးသားကြောက်နေတယ်မမရရပြောချင်ပါတယ်ခုဆိုရင်ကျွန်တော်တို့23နှစ်လောက်ကျွန်တော်တို့ဘဝကိုပေးကြတာဆိုပါတော့ဥပမာကိုကျွန်တော်ဆိုရင်လည်းပေါင်ထဲမှာနေလိုက်တာအစုစုပေါင်းခဏ20ပါခဏ20နေရတယ်ဆိုတာတကယ်တော့ဒုသကပြောတာလမ်းစရာကြီးပါဗျာဘာဖြစ်လို့လဲဆိုတော့အပြင်လောကကိုဘယ်လိုမျိုးဆိုလွမ်းလာလဲကိုယ်အခန်းထဲမှာနေမကောင်းလို့တရနေ့တော့နေကြည့်လိုက်တာအပြင်လောကကြီးဘယ်လိုလွမ်းလာကောင်းလို့ဆိုတော့အင်းမစဲတော့မတွေ့ရတဲ့ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ပြည်သူတွေကိုပြန်တွေ့ရတဲ့အခါမှာကျွန်တော်တို့ရင်ထဲမှာလည်းခံစားချက်ရှိပါတယ်ပြောရင်မဆုံးလို့သာပါဒါပေမဲ့အင်းမစဲတော့ပေးဆက်ပြီးတော့23နှစ်တာဝိုင်းပြီးတော့အသက်တွေဘဝတွေပြေးကြတဲ့အခါမှာအခုအချိန်မှာဓာတ်လမ်းတွေပြန်ထူပေးရပြီစိုက်ပုတ်တွေပြန်တင်ပေးရပြီအလကားရတာမဟုတ်ဘူးနော်အဲ့ဒါတက်တက်ကြံကြံပေးခဲ့ရတာမလားကျွန်တော်တို့ပြည်သူတွေတို့ဒီကလာကိုဘယ်တော့အခါမှလက်ပြန်တောင်းပြီးတော့ဟာလာဘဝရှင်မီဒီယာကြီးတို့မှမျိုးကပေးသနာတော်မူတယ်ဆိုတာဘယ်တော့မှမရှိပါဘူးအဲ့ဒါကိုလေပြည်သူတွေပေးသနာတော်မူတယ်မလို့မယုံကြည်ပါနဲ့မယုံကြည်ဘူးမလားယုံကြည်ပါဘူးဟုတ်ကဲ့ကျွန်တော်တို့ခိုက်ခိုက်တန်တန်အလုပ်လုပ်နိုင်မှရမှာပါဒီလိုဆိုတိုင်းအလကားနေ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 နိုင်တိုက်နေရမယ်လို့မဆိုလိုပါဘူးတကယ်ဒီကနေ့ရှိတာမျိုးမျိုးပဲရှိတာပါပေးခွင့်ရှိမှလည်းဒီလိုဒီမိုကရေစီကိုတကယ်သွားနေတဲ့သူနဲ့သွားနေအောင်စောင့်ပြီးတော့နောက်ပြန်ဆွဲတဲ့သူနှစ်မျိုးပဲရှိပါလေအဲ့ဒါကသဘောတူရမှာလားဟုတ်ပါဘူးပေးခွင့်ရှိတဲ့သူတွေပေါ့အခုလိုရက်ွက်အစ်စ်တေးရအစ်စ်ညွန့်နေအစ်စ်ပဲရှိနေပေါ့ပုံစံရေးတိုင်းတာဝန်ယူရတဲ့သူတွေမှလည်းပြုပြင်ကြောင်းလဲတာမလဲမသိလို့အဲ့လိုကြီးကြိုက်ကြိုက်မကြိုက်ကြိုက်ဒီမိုကရေစီကိုညှင်းလို့မရတော့ဘူးဆိုတာသူတို့ကိုယ်တိုင်သိနေကြပါဘူးနော်ဒါကျွန်တော်တို့ပြသခဲ့လို့ပါအဲ့တော့အဲ့လိုတိုက်တိုက်မတိုက်တိုက်သွားရုံနဲ့ဆိုတဲ့အချိန်မှာဒူယူသာသာ
ကျွန်တော်တို့စစ်စစ်ပြီးတော့သွားရမယ်အဲမှာတင်ငန်းလူပြည်သူတွေဟာအရင်စိတ်ကတင်ငန်းလူစိတ်ကစစ်စစ်စိတ်ကနေပဲဒေါင်းလာနေတက်ပြီးတော့တလူလူစိတ်ကူနာလာသေးလို့ဌာနကြီးရဲ့တော့သဘာဝကိုနောက်ဆုံးတက်ပါတယ်အားလုံးကျေးဇူးပါဇနဝိုင်လ၅ရက်နေ့မနက်ပိုင်းမှာကျင်းပခဲ့တဲ့ဒီခမ်းနားကိုရဟန်းရှင်လူပြည်သူအမြောက်အများတက်ကြွစွာလာရောက်အားပေးသွားခဲ့ကြပါတယ်ခင်ဗျာ